င်းနောက်ကိုလှုပ်ကြံလိုက်တာမှန်တယ်ဆိုရှင်တော့ဒါစိုးရင်စီရပဲအဲ့တော့တရားဥပဒေစမှုအတွက်လည်းစိုးရင်ရတယ်ပေါ့နော်ပြည်သူတွေရဲ့နားမျက်စိဖြစ်တဲ့နော်အခြားသောသတင်းမီဒီယာသမားတွေအားလုံးတို့စိုးရင်စီရပါဒါလှုပ်လို့ရမှန်သေးတာခဏခဏကျူးလွန်လာနိုင်ကျူးလွန်လာကျူးလွန်လာရင်သတင်းသမားတွေကလောကကန်ရတာခက်ခဲလာမယ်ဆိုရှင်ပြည်သူတွေအတက်ပဲနော်တင်ဆက်မဲ့သတင်းတွေဟာပြန်ပြောရင်နှောင့်နှေးကြန့်ကြာလာနိုင်ကြန့်ကြာလာနိုင်တယ်ပေါ့နော်တော့ဘာပြောဒါဟာပြန်ပြောရင်သတင်းသမားတယောက်ကိုလှုပ်ကြံလိုက်တယ်ဆိုပေမဲ့အခြားသောသတင်းသမားအလုံးလှုပ်ကြံတာနဲ့အတူပဲလို့ကျွန်တော်အဲ့လိုပဲမြင်တယ်ဒါကိုလှုပ်ကြံခဲ့တယ်မှန်လို့ရှိရင်အစိုးရအမြန်ဆုံးဖော်ထုတ်ပါနောက်ပြည်ရေးအဓိကဖြစ်ပြည်ရေးဝန်ကြီးဌာနဒါကိုအမြန်ဆုံးဖော်ထုတ်ပါအရေးယူပေးပါပြင်းပြင်းထန်ထန်အရေးယူပေးပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဒီ channel လေးဒီရသမားတွေကနေတစ်ဆင့်မှကျွန်တော်တို့ပြည်သူတွေကြားရမှာလူကြားတဲ့ခါကျတော့ကျွန်တော်တို့ပြည်သူတွေကဒီမီဒီယာသမားကိုတက်ခံရတဲ့ပတ်သက်ပြီးတော့ဒီဥစ္စာရောအကောင့်တွေပုံမပေးဘူးဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ဘလို့နေတာဟုတ်တယ်နော်အဲ့တိုင်းပြည်နေတာလို့ရှိရင်ကျွန်တော်တို့ပြည်သူတွေကဘာမှမသိရဘူးမသိရတဲ့ခါကျတော့ဒီအရေးအမှုမှန်ကိုပုံမပေးဘူးဘာပဲဖြစ်ဖြစ်အမှုမှန်ကိုပုံမပေးဘူးဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ကနေတဲ့နေတာတကယ်နေတာလေသမားတယောက်ဆုံးဆုံးရတာကြတော့ပြည်သူတွေရောအတွက်ရောတိုင်းပြည်တွေအတွက်ရောအားလုံးအတွက်မျက်နာတာရောအားလုံးကိုဟာမဒီလိုဖြစ်တာကြီးကိုကျွန်တော်အနေနဲ့ကျွန်တော်လည်းနှမျောတဲ့အကောင်းတယ်ညာဆုံးတာဝန်ယူပြီးတော့ဥမှန်ပေါ်ထွက်လာသက်ဆိုင်ရာအနေနဲ့ညာဆုံးပေါ်ပြီးပြန်ပါလုံးကြံကံမှုနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ဒါပြည်သူတွေရဲ့တဝင်းစီစဉ်ကြတာလုံးဝမရှိတာအောင်ဆိုတာရဲ့ပြီးတော့လူကြိုက်သမားတွေလှုပ်ရှင်တာလှုပ်လို့ရနေဆိုတာအတွက်ကြောင့်ဒီပြည်ထဲကြီးအင်အားနည်းနေတာပြီးတော့ဒီစိုးရမန်နိုင်ကဒီလူသားတယောက်ကိုလှုပ်လိုက်ရတာလှုပ်ခံလိုက်ရတာလုံးကြံခံလိုက်ရတာကပို့ပြီးတော့ဒါကျွန်တော်တို့တမန်ပြည်သူလူထုတွေကအန္တရာယ်များလုံးနေကြပြီးတော့အဲ့မှာကျွန်တော်ပြောနေချင်တာကရဲစံယုံဆိုတဲ့ထောင်လိုင်းယုံကြီးတည်ထားတဲ့နေရာမုံရမျိုးကြီးမှာဒါလုံးလုံးစလလဖြစ်သွားတဲ့အခါမမီဘူးဆိုလို့ရှင်တော့ဒီပြည်ထဲကြီးကိုကျွန်တော်တို့ကမေးခွန်းတွေများစွာမေးရတော့မယ့်သဘောဖြစ်နေတယ်။တရားဥပဒေစိုးမှုအားနည်းတယ်လို့လည်းသတ်မှတ်လို့ရတယ်ဗျာ။ဒီနားတော့ဗျာ။အချိန်နဲ့တပင်းကြီးဒီတို့ကိုတင်ပေးတဲ့ဇာန်မီဒီယာအနန္တဝန်ကဇာန်တော့ကိုစက်တဲ့မျိုးစက်တဲ့ပြည်သူတွေလည်းနင့်လာတယ်ကျွန်တော်တို့ကမန္တလေးလေးရဲ့ရှိရယ်စတုထမန်ငန်းဆိုတာလေနင့်လာတယ်အားလုံးမှောင်လွှမ်းသွားတဲ့ပုံစံမျိုးတွေပုံမှန်တဲ့ပုံစံမျိုးတွေရှိတယ်။အဲ့ဒီပွဲလေနွန်လာမှစိတ်မကောင်းဘူး